ီစီစဉ်မှာဆိုရင်တော့တနစ်တာစားဝတ်နေရေးအတွက်ကြောက်ထမ်းပြီးဖြည့်ရှင်းနေရတဲ့ရွှေညောင်ပင်ကွင်းကနေစားအလုပ်သမားတွေရဲ့အကြောင်းကိုရုပ်သံမှတ်တမ်းအနေနဲ့ရှုစားကြရမှာပဲဖြစ်ပါတယ်ရှင်၄နာရီလောက်ဆိုရင်ကားကိတ်ကိုရောက်လာပြီးတော့ဒီလိုဆိုကျွန်တော်တို့မနေ့6နာရီလောက်5နာရီခွဲ6နာရီကျွန်တော်ရောက်လာ။တော့ဒီရောက်လာပြီးလို့ရှိရင်ကျွန်တော်ဒီမှာဒါဝစားလေးလဲပြီးရတယ်ကျွန်တော်တို့ကြောက်ထဆထမ်းတယ်ပေါ့နော်။ကြောက်ဆထမ်းလို့ရှိရင်ကျွန်တော်တို့ညနေ3နာရီခွဲ4နာရီလောက်ဆိုလို့ရှိရင်ဒါကျွန်တော်တာလီ150 200တော့ရပါတယ်။ဒီကန်နဘေးနီးရခါမှာဆိုလို့ရှိရင်သူကဖလက်ကြီးထားရတဲ့ခါရှိတယ်ပေါ့ဖလက်ထားရတဲ့ခါမှာရှိလို့ရှိရင်နီးတဲ့ခါကျတော့ဒါသူက35ချက်တူပေးတာပေါ့နော်တကယ်လို့နည်းနည်းလေးများဝေးဝါးခဲ့ဆိုရှင်ဒါ40ပေးတာပေါ့အဲ့လိုပေါ့အခရမ်း၃ခွပတ်တွေပါတယ်ကြောက်တန်းဘက်ကတွေပါတယ်တောင်တကုံဘက်ကတွေလည်းပါတယ်ပေါ့နော်အဲ့လိုကြီးကျွန်တော်တို့လာလို့ကြတယ်ဒါမြို့ထဲဆိုနေအနှံ့ပေါ့နော်လာလို့လုံးကြတယ်အရင်တော့ရေဆိုရှင်ဟိုနှစ်တရားဆိုရှင်အဲကြောက်ကွင်းနေများတဲ့ခါကျတော့ဟို AOD တိုင်းပတ်တွေရေဘေးဒုက္ခတွေတွေပဲဖြစ်စီပေါ့နော်သူတို့တွေအများအပြားလာကြတယ်လာပြီးတော့ဒီမှာအလုတ်ကောင်းတယ်ကြောက်ထန်းလာကောင်းတယ်ဟေးကြောက်ထန်းနဲ့လုတ်တော့ငါတို့တွေရောပေါ်တယ်ဟေးလာလုတ်မယ်ဟေးဆိုပြီးတော့လာပြီးတော့လုတ်ကြတယ်လာလုတ်ကြပြီးတော့အခုကစက်တင်နဲ့ကုတ်ကြတယ်စက်တင်နဲ့အပေါ်တင်ကြတယ်အဲ့လိုလုတ်ကြတဲ့ခါကျတော့ကျွန်တော်တို့ကြောက်ထန်းသားဘဝကဒီဝင်းတွဲလောက်ပဲလုတ်ရတယ်ဆက်တွဲလောက်ပဲကချင်းချင်းရတာရှိတယ်အဲ့လိုရှိတဲ့ခါကျတော့ကျွန်တော်တို့တွေကအလုသမားတွေကအလုလက်မဲ့တွေဖြစ်ကုန်ကြတာခါကျတော့သူတို့တွေနေတွေလည်းပြန်သွားကြတာလေးလေးရှိကြပါတော့။တချို့ကျလည်းငါးဖန်းဆက်လူတွေလိုက်ကုန်ကြတယ ရင်းကတော့1000ကျော်1000ရာအခုကအလုံးသမားတော်တော်များများပါ5 6000တော့နိုင်နိုင်2000ပူထမ်းတဲ့လူက900 1000ဒါတော့ဝယ်ရတယ်အဲ့ဒါတော့ရကြမှာရတာနေတိုင်းရှိတာမဟုတ်တော့ရှိတာမဟုတ်စက်တွေနဲ့လုံနေကြတော့တယ်လေပူရီကလုံကံကမမေရရမရှိဘူးကိုကလို့ဒီလောက်ချိန်ယူကြတာဆိုတာပညာရည်ချင်းကလည်းမတတ်တော့ခေါ်ခိုင်းမဲ့လူကလည်းအဲ့လိုရှိမရှိတော့ခုမှကြုံတဲ့ဥစ္စာပဲကြုံတဲ့ဥစ္စာဆိုတာလုံးရှိရင်လည်းရှိတယ်လို့လုပ်ထားရတာမရှိလို့ရှိရင်လည်းဒီတကားပေါ်မှာအကုန်လုံးထိုင်လိုက်တွဲလေးမျှော်လိုက်နေဒီလိုနေခဲ့တဲ့ဥစ္စာများတော့ဒီမှာလူမျိုးတွေကတော့လုံးမရှိအောက်ချီကိုစာမတတ်တော့ပလုံခောက်တာများပြောပြတာလမ်းပေးမှာအဲ့ဂျေတန်ဘူးလို့ยาเล่นนี่แล้วไอ้หนูนี่ปูပြီးတော့လောက်ရတာညာဒီจောက်ทันเนี่ยဘဝဒီจောက်ด้วยมาละไอ้เฉยๆอ่ะညာต้องဖြစ်ခက်ခဲတွေကတော့ညာอยู่မှတ်ပုံနဲ့လို့တကောင်စရင်လို့ရက်ခွက်တောက်ကန်သာလို့ရဲစကန်ထောက်ခံသာလို့ဆိုတာကျွန်တော်တို့ဒီဒီအိုင်းဒုက္ခနေတယ်အောက်ချီတန်းသာအဲ့ကြောင့်မပြည့်စုံနေရာတက်လာရင်ကြတော့စိတ်ယုံနေဝင်လို့ရှင်ထောက်ခံသာလို့မှတ်ပုံမရှိကြအောင်အဲ့ကြောင့်ကိုဒီမှာဒီကလေးပြောဒီမှာဘာမှပြောပြရမလို့ပူရတဲ့ဥစ္စာလေးပြန်သွားလို့ရတယ်ကြောက်ကြရ
လက်ဌာနများတနည်းလုံးမှာတနည်းစားရတဲ့လူကြတော့ဒီတနည်းလုံးလို့ပြန်ဝမှလာလေဒီပတ်စံနဲ့ကျွန်တော်တို့ကကျွေးဆက်ဆရာကြီးကလေးဆက်တယ်အဲကျွန်တော်တို့ဈေးဝယ်စားဆရာလေးရှိရကျွန်တော်တို့ဝယ်စားရတယ်အဲ့လိုမလုံဘဲနဲ့ကျွန်တော်တို့ကဒီလက်ကနဲ့ဝင်လုံမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘေးကအတိုးနဲ့ယူပြီးတော့စားရတာနဲ့အတိုးသမားကိုပေးရတာနဲ့ကျွန်တော်တို့ကတော့တော့မကြံဘူးအဲ့လိုပဲခင်ဗျာမရှိတဲ့လူလောက်ကန်လေးတခုခုတော့ချပေးတော့ကောင်းတာပေါ့။ဥကဘာမှမမချပေးတာသူချတာဘာမှမအလုံးမမချပေးတာ။ရှိတဲ့အလုပ်တွေကိုကြောက်ဝင်းတွေဆက်တည်းအကုန်လုံးတထေးတွေကိုလုပ်ငန်းရှင်တွေကိုပဲလုပ်ပေးလိုက်တော့ဘယ်တော့မှအဆင်မပြေဘူးလေ။ဟိုအောက်ကလူတွေလုံးဝမရှိတာ။အဲ့ဒါကြောင့်အလုပ်တွေရှားအောင်တော့။စောက်လို့ဒီဘက်ဝင်ဝင်တော့လည်းစောက်လို့ဒီဘက်နေရာလည်းရှားတယ်။အဲ့ဒါကြောင့်မရှိကြရဘူးခိုကက်လို့ကြတာပဲအလုံး။ရားတော့လေးမေ့ကြတာ။ไม่เบื่อดอกบ่ว่าคุณน่ะบอกเลยบ่โหลงๆงางๆนี่ขึ้นอ๋อเนาะปิ่นเล่นญาบ่นี่ทายีโกไปไอ้โกญาตินี่เนี่ยโกตะตะคักๆคลีนี่ญาติว่ารู้สึกกูไอ้ง้าเนี่ยล่ะไอ้ง้าเนี่ยล่ะสรว่าไอ้ล้าก็ละโห5000ไม่อ่ะมีล้าด้วยแต่ซื้อเปียอ่ะโกไอ้มันชื่ออโบวนวีตบอผิดว่ะล่ะအဲ့လိုလည်းပဲလိုပဲမျောလင်းညက်နဲ့တော့လုံးနေရတာပေါ့လေပို့ပြီးတော့ကောင်းလာမလားပို့ပြီးတော့ကောင်းလာပါစေလို့လည်းဆုတောင်းပါတယ်